1990ပြည်လွန်နှစ်တွေကမင်းသမီးဒိုင်ယာနာသေဆုံးမှုဟာဗြိတိန်တော်ဝင်မိသားစုအတွက်သတင်းဆိုကြည့်တည်းဖြစ်ခဲ့ပါတယ်။ဆယ်စုနှစ်တွေကျော်လွန်ပြီးအခုခါမှာလဲစိတ်မကောင်းစရာဖြစ်ပျက်တချို့ကိုတော်ဝင်မိသားစုရင်ဆိုင်နေရပြန်ပါတယ်။ဒါတော့အလီဇဘက်မေမာကြီးရဲ့ဒုတိယသားတော်ဖြစ်တဲ့အမင်းသားအန်ဒရူးဟာသူ့ရဲ့တာဝန်ထမ်းဆောင်မှုတွေကိုရန်နာလိုက်ပြီးဆိုပြီးကြေညာလိုက်တဲ့သတင်းကြောင့်ပါ။ပြီးခဲ့တဲ့ဩဂတ်စ်လတုန်းကအမေရိကန်အချင်းထောင်ထဲမှာကိုကိုကိုအဆုံးစီရင်သွားတဲ့အမေရိကန်တကြွယ်တထေးဒီလိမ့်မိုင်းဆိုင်ရာပြစ်မှုကျူးလွန်သူဂျက်ဖရီအက်ပစ်တိုင်းနဲ့သူနဲ့ကြားကခင်မင်မှုအတိုင်းအတာဘလောက်ရှိတဲ့အကြောင်းဒီပိတ်မကြခင်တုန်းကရုပ်မြင့်သံကြားမေးမြန်းကတခုအထွေမှာမင်းသားရဲ့ဖြေကြားချက်တွေနဲ့အခုလိုသတင်းထွက်လာခဲ့တာပါတစ်ချိန်တည်းမှာပဲဒီမင်းသားဟင်နရီရဲ့ချင်ရတော့မေဂန်မာကယ်တို့ဟာလည်းသတင်းမီဒီယာတွေရဲ့နှောက်ယှက်မှုကြောင့်အများပြည်သူမြင်ကွင်းကနေပျောက်ကွယ်နေပါတယ်ဖီယိုဒင်းနာဟင်နရီရစ်ချ်ဝဲလန်ဒန်ကနေသတင်းပေးပို့ချတာကိုကိုဝင်းခံမောင်ကပြောပြပေးပါလိမ့်မယ်ရှင်။တာဝန်ထမ်းဆောင်မှုတွေကနေရန်နာလိုက်ပြီးရဲ့နောက်ဗြိတိန်တော်ဝင်မင်းသားအန်ဒရူးကိုမကြသေးခင်ကဝင်းစာရဲတိုက်ဝင်းထဲမှာမိသားစုနဲ့အတူမြင်းစည်းနေတာတွေ့လိုက်ရပါတယ်။ BBC နဲ့တွေ့ဆုံမေးမြန်းခံတစ်ခုပြီးအများပြည်သူရဲ့မကျေနပ်တဲ့တုံ့ပြန်မှုတွေကြောင့်အခုလိုတာဝန်ကနေသူနှုတ်ထွက်ခဲ့တာဖြစ်ပါတယ်။အဲ့ဒီမေးမြန်းခံမှာတော့မင်းသားအန်ဒရူးနဲ့အမေရိကန်တန်းကြွယ်တထေးလိမ်မိုင်းဆိုင်ရာပြစ်မှုကျူးလွန်မှုတွေရှိခဲ့သူ Jeffrey Epstein ရဲ့ပတ်သက်မှုကိုသတင်းနောက်ကအဓိကဥတီပြီးတော့မေးမြန်းခဲ့တာပါ I had to go and see him and talk to him Epstein ကိုသွားတွေ့ပြီးစကားပြောခဲ့တယ်ဒါအလုပ်ကိုလုပ်ရမယ့်အလုပ်တစ်ခုလို့သူကဖြေသွားတာပါဒီအင်တာဗျူးအတွင်းမှာ Epstein ကြောင့်ဒုက္ခရောက်ခဲ့သူတွေအပေါ်မင်းသားဘက်ကတနာဆာနာမှုပြသကိုပြက်ကွက်ခဲ့တာဟာတိတ်ကိုတုံ့လုပ်ဖို့ကောင်းတယ်လို့တော်ဝင်မိသားစုရေးလေ့လာသူRichard Fritz William ကဆိုပါတယ် What it showed was someone ဒီ interview မှာတွေ့ရတာကသူဟာလူတို့နဲ့လုံးဝအဆက်အသွယ်ပြတ်တောက်နေသူလက်တွေ့ဘဝနဲ့ကင်းကွာနေသူဖြစ်တယ်ဆိုတာပါသူဟာတာဝန်တွေကနေတကယ်ပဲနှုတ်ထွက်ပေးတင်ပါတယ်သူဟာအန်ဒီယာရှိတဲ့သူတယောက်ပါ Epstein ရဲ့တားကောင်ဖြစ်ခဲ့သူမင်းကလေးတူကတော့သူမဟာအသက်18နှစ်အရွယ်မှာမင်းသားနဲ့လိန်ဆက်ဆံဖို့ဖိအားပေးခံခဲ့ရတယ်လို့ဆိုထားပါတယ်မင်းသား Andrew ကတော့သူ့ကိုဆွဆွဲမှုတွေပေါ်ထပ်တလဲလဲညှင်းဆို့ထားပြီးအမေရိကန်ကစုံစမ်းရေးမှုတွေကိုတက်တည်ပေးဖို့လဲအစင်းသိရှိကြောင်းဆိုပါတယ်မင်းသားဟာတော်ဝင်မိသားစုအပေါ်အရင်တုန်းကလည်းအရှက်ရစရာတွေဖြစ်ခဲ့မှုတယ်လို့လေ့လာသူ Fritz Reilian ကပြောပါတယ် His marriage to Sarah Ferguson she proved a disaster Sarah Ferguson ကိုလက်ထပ်ခဲ့တာကလည်းသူ့အမားတစ်ခုပါဒီအမျိုးသမီးဟာတော်ဝင်မိသားစုဝင်ကောင်းတယောက်မဟုတ်ခဲ့သလိုမိသားစုအတွက်လည်းအရှက်ရစရာတွေလည်းအများကြီးဖြစ်ခဲ့ပါတယ်မင်းသားအန်ဒရူးတွေမဟုတ်ပါဘူးတော်ဝင်မိသားစုတွေနောက်ထပ်အခက်ကြုံနေရတာကတော့မင်းသားဟယ်ရီနဲ့ကျင်ရတော့မီခဲမာကဲလိုပဲဖြစ်ပါတယ်မကြသေးခင်တုန်းကသူတို့ဟာသူတို့အတွင်းရင်းနဲ့ပတ်သက်လို့မီဒီယာတွေဆက်ဆူတာကိုရှုတ်ချလိုက်ပြီးသတင်းစာတော်တော်များများကိုလည်းတရားစွဲဖို့ကြိုးစားနေတာပါ They simply have to accept သူတို့ဟာတော်ဝင်မိသားစုဖြစ်တဲ့အတွက်သတင်းစာတွေမီဒီယာတွေကတော့သူတို့လုပ်နေတာမှန်သမျှကိုသိကျင်ကြမှာပါဒါကိုသူတို့ဘက်ကလက်ခံဖို့လိုပါတယ်မြန်မာကြီးရဲ့ကျင်ရတော်ခင်ပွန်းအီဒင်ဘရာမြို့သားလဲဇန်နဝါရီလတုန်းကကားမတော်တဆတိုက်မှုဖြစ်ခဲ့တဲ့အတွက်မျက်နှာပြစ်စရာဖြစ်ခဲ့ပါတယ်စက်တင်ဘာလမှာတော့ Brexit ပြဿနာနဲ့ပတ်သက်ပြီးပါလီမန်ကိုဆိုင်းငံ့ဖို့ဗြိတိန်ဝန်ကြီးချုပ် Boris Johnson ကမြန်မာကြီး Elizabeth ကိုလှည့်ပြပြောဆိုခဲ့မှုပါတယ် This has been a dreadful year for the monarchy 1990ပြည့်နှစ်တွေကတည်းကဆိုရင်ဒီနှစ်ဟာတော်ဝင်မိသားစုတွေအတွက်ပြဿနာတွေနဲ့ပြည့်နှက်နေတဲ့နှစ်တစ်နှစ်ဖြစ်ပါတယ်ဒါပေမဲ့သူတို့အကြံပေးတွေပြန်ကြားရေးအရာရှိတွေနဲ့တိုင်ပင်လှုပ်ဆောင်မယ်ဆိုရင်နောက်နှစ်တွေမှာဒီလိုဖြစ်ရမျိုးတွေနှဲသွားလိမ့်မယ်ဆိုတာတေချာပေါက်ပြောနိုင်ပါတယ်ဟယ်ရီနဲ့မေဂန်ကိုလည်းသတင်းမီဒီယာတွေနဲ့သိမြတ်ပြီးတော်ဝင်မိသားစုဝင်တွေဖြစ်နေပျော့ပျော့ရွှင်ရွှင်နေထိုင်နိုင်မဲ့နီးလန်းရှိတယ်ဆိုတာလက်ခံလာအောင်ပြောရပါလိမ့်မယ်ခရစ်စမတ်ရောက်တဲ့အခါမှာတော့ရုပ်မြင့်တန်ကြားကနေနိုင်ငံပြည်သူပြည်သားအများပြားစောင့်ကြည့်ကြမယ်မိန်ကုန်းတရက်ကိုပြမကြီးအဲလစ်ဘက်ပြောကြားဖို့ရှိပါတယ်အဲ့ဒီခါကြရင်တော့ဒီကြောင်းတွေနဲ့ပတ်သက်ပြီးလူစုံတရားမှတ်ချက်ပြောဆိုဖို့ပြောလင်းရပါတယ်ခင်ဗျာ